တည့်ရဒီစိန်ထောင်းလေးထောင်းဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ရေဘူးထဲ10မိနစ်ခန့်စိန်ပြီးနောက်ရေဆေးရေစစ်ထားတဲ့ပဇွန်6ငရုတ်ဒီစိန်ကြက်တုံဖြူအခွန်ခွာပြီးနောက်လက်ညိုလက်စစ်အရွယ်ခန့်လှီးထားတဲ့တည့်ရဒီစိန်အနှံ့လေးမွေးသွားစေရန်အတွက်မီးကင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလိုပေပါတာဝါလေးနဲ့အုပ်ပြီးတော့မှမိုက်ခရိုဝေ့ထဲ10စက္ကန့်15စက္ကန့်ထဲတာပဲဖြစ်ဖြစ်လုပ်ထားတယ်။ငပီစာတကြားနဲ့ငရုတ်ဒီအလော်မုတ်လေးတို့ဖြစ်ပါတယ်ရှင်။ပထမဆုံးပဇွန်6လေးထည့်ပြီးထောင်းပေးပါမယ်။ပဇွန်6လေးတွေညက်ပြီးမှွာလာပြီးဆိုရင်ငရုတ်ဒီစိန်ကြီးတွေထည့်ပါမယ်ငရုတ်ဒီစိန်ကြီးတွေညက်ပြီဆိုရင်ကြက်တွင်ဖြူထည့်ပါမယ်ကြက်တွင်ဖြူလေးညက်ပြီဆိုရင်တော့တည့်ရဒီစိန်လေးတွေထည့်ပါမယ်တည့်ရဒီစိန်ကတော့နည်းနည်းချင်းထည့်ပြီးထောင်းပေးပါမယ်ရှင်တရက်ဒီစိန်လေးတွေကိုအရင်ချိန်ညက်တော့အောင်မထောင်းပဲစလုံးစကူးအဖက်ကလေးအချိုးကျအောင်ထောင်းပြီးတွားပြီးဆိုရင်တော့ကျန်တဲ့ပါဝင်ပစ္စည်းလေးတွေဖြစ်တဲ့နှစ်ပီစာတကြောင်မြုပ်ဒီအလော်မုတ်လေးတွေထည့်ပြီးတော့မှအနေငယ်ဆက်ပြီးထောင်းပေးပါမယ်ဒီအစ်စ်မှာဆိုရင်တော့အရတာလေးတွေညီညီညာညာပြန့်သွားစေရန်အတွက်နှံ့သွားအောင်ထောင်းပေးဖို့လိုပါတယ်ရှင်